အရာဝတီတိုင်းဒေသကြီးမှာသွေးလွန်တုပ်ခွေးကြောင့်စိတ်ကူးသမှုခံယူနေရသူ1900ဝန်းကျင်နဲ့သေဆုံးသူအယောက်20ထိရှိလာပါတယ်။ဒီသတင်းကိုတော်စင်မျိုးကပေးပို့ထားပါတယ်ရှင်။ကယောဂအတွင်ဖြစ်ပွားလာတဲ့သွေးလွန်တုပ်ခွေးယောဂကြောင့်စိတ်ကူးသခံယူရသူတွေနဲ့သေဆုံးတာတွေဆက်လက်ရှိနေသေးပါ။ချင်းကတဆင့်ကူးဆက်တဲ့အဲ့ဒီယောဂဟာကျန်းမာရေးအသိပညာနဲ့ပါတဲ့ကျေးလက်ဒေသတွေမှာအဖြစ်များနေပါတယ်။ယာရီတိုင်းဒေသကြီးအတွင်းမှာတော့ဒီနေ့ထဲမှာဇူလိုင်လ10ရက်နေ့အထိစည်ရင်တွေအရစေယုံတွေမှာသွေးလွန်တုပ်ခွေးကြောင့်စေကုသခံယူရသူ1900ဝန်းကျင်နဲ့တည်ဆုံးသူအယောက်20ထိရှိလာပါတယ်။တည်ဆုံးမှုပေါင်းကအခုမနေ့ကဒဇင်းရတော့19ပေါ့။ဒီနေ့လည်းပဲထပ်ဝင်လာ120ပေါ့။20ရှိသွားတယ်။အရှင်များဆုံးကတော့ဟိုအခုတော်တော်လေးတော့ဇင်းရတော့1689ပေါ့။အား26မိနစ်။ယောဂဖြစ်ပွားမှုအများဆုံးကအသက်15နှစ်အောက်ကလေးငယ်တွေအဖြစ်များပေမဲ့15နှစ်အထက်မှာဖြစ်ပွားတည်ဆုံးတာတွေလည်းရှိနေပါတယ်။မိုးရည်စတင်ချိန်ချင်းပေါက်ဖွားမှုများတဲ့ကာလတွေမှာယောဂဖြစ်ပွားလေရှိပါတယ်။ကြေလက်ဒေသတွေမှာတော့သွေးလွန်တုပ်ခွေးယောဂဟာရာသီမီရွေးဖြစ်ပွားနေပါတယ်။နေရာတိုင်းပါ။ခေါင်းသားရောက်တတိဘုန်းတော်ဝိုင်းမှာမဟုတ်ဘူး။ဆန်းနေရာတိုင်းဖြစ်နေတာ။ဆန်းရအောင်။ခေါင်းနာလည်းပိုးညွေးပိုးအမြဲတမ်းနေရနေလို့ဆန်းတာခေါင်းနာ။ပြည်သူ့ကျန်းမာရေးဦးစီးဌာနကတော့ချင်းနှိမ်နှင်းရေးလုပ်ငန်းစဉ်တွေဖြစ်တဲ့ချင်းစည်းဖြန်တာ၊အပိတ်ဆေးခတ်တာ၊ဖုံးတွန်လှည့်ဆည့်အသိပညာပေးတာတွေကိုကြေးရွာတွေအထိကွင်းစင်ပြုလုပ်နေပါတယ်။ဒါပေမဲ့လည်းကျေးလက်ဒေသကပြည်သူတွေဘက်ကပူပေါင်းပောင်ရင်မှုအားနည်းနေပြီးချင်းကာကွယ်လုပ်ငန်းစဉ်တွေကိုမဆောင်ရတာအပြင်အပိတ်ဆိတ်ခတ်မှုကိုညှဉ်းဆန်းတာတွေအထိရှိနေပါတယ်။အများစုကတော့စာဝတ်နေရေးအရာရုံးကန်နေရတာကြောင့်သူတို့ရဲ့ကလေးတွေကိုဂရုမစိုက်နိုင်တာတွေဖြစ်ပါတယ်။အဲဗောကျွန်တော်တို့ရဲ့ဖုန်းဆုံးလက်သွက်လို့ပြောတယ်ပြောပေမဲ့လူထုတွေရဲ့လိုင်းနာမှုလည်းလိုတာဗောနော်ကျွန်တော်တို့ကကျွန်တော်ကြည့်ရလူတန်းသားဆိုတော့လည်းအလုပ်လုပ်နေတော့ဒီဘက်ကိုလိုက်ပြီးတော့ကျမ်းမဲ့ဘက်ကိုလည်းဒီဖုန်းလုံးလည်းတို့တဲ့ဟာတွေကိုလည်းအလေးမထားနိုင်တာလည်းပါတာ။ထိ ंछ ုံနိုင်ပြီလားလို့ပြောရင်တော့လေ။အုံကိုင်းပါပဲ။တွားနေတော့ပါပဲ။ကျွန်တော်ဒါပေမဲ့လည်းအရင်နဲ့ဆိုင်လို့နည်းနည်းလေးနှေးတာနော်။နှေးတာလေ။နှေးရဲဆိုတာကအရင်တော့တရက်ကိုညာိုက်တက်နိုင်တယ်ဆိုမှလည်းတပြေပြေစုပ်တက်လို့လာနေနေနည်းနည်းရှော့လာတယ်လို့ကျွန်တော်ပြောလို့ရတယ်။ဒါတော့လေဒါကျွန်တော်ကအောင်မြင်တယ်လို့ကျွန်တော်ပြောလို့မရသေးပါဘူး။စောင့်ကြည့်အောင်လည်းဆက်လုပ်အောင်လေ။ယာရီတိုင်းဒေသကြီးမှာတော့ယောဂဖြစ်ပွားမှုအများဆုံးကဟင်းသရမှာဖြစ်ပြီးတည်ဆုံးမှုအများဆုံးဖြစ်ခဲ့တာကတော့ဝါခမမြို့နယ်မှာပါ။သွေးလွန်တုပ်ခွေးယောဂဟာနှစ်နှစ်တစ်ခါသုံးနှစ်တစ်ခါကယောဂအသွင်ဖြစ်ပွားလေ့ရှိတာကြောင့်ဒီနှစ်ကိုဖြစ်ပွားမှုနှုန်းများမယ်လို့ကြိုတင်ခန့်မှန်းထားတာပါကြိုတင်ကာကွယ်မှုတွေလုပ်တာကြောင့်လဲအရင်ကယောဂအသွင်ဖြစ်ပွားခဲ့တဲ့နှစ်တွေလောက်မများခဲ့ဘူးလို့ဆိုပါတယ်လက်ရှိကူးစက်ယောဂအခြေအနေကိုထိန်းချုပ်နိုင်ဖို့အတွက်လဲပြည်သူတွေအနေနဲ့ပူးပေါင်းဆောင်ရွက်ပေးကြဖို့နဲ့ရပ်ဘက်အဖွဲ့အစည်းတွေအနေနဲ့လဲကူညီပေးကြဖို့ဒေါက်တာမြတ်မင်းထွန်းကတိုက်တွန်းသွားပါတယ်ကျွန်တော်တော်စင်မျိုးပါခင်ဗျာ